တို့သမီး10ယောက်အကြောင်းဖြစ်ပါတယ်တို့သမီး10ယောက်အကြောင်းဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်ကရွေးချယ်တယ်ဆိုလို့ရှိရင်တို့သမီး10ယောက်အကြောင်းမိုက်တော်သူ9ယောက်အကြောင်းမိဂါရှိတော်သူ9ယောက်အကြောင်းတို့ဆွေးနေတဲ့အခါမှာအတိတ်ပဲလွေးပါစွာပေါ့လူကြလို့ထုတ်ရှင်းထားပါအတိတ်ပဲလွေးပါစွာပေါ့လူချင်းဟာနားလေချင်းလေလွေးပါတော့ပါလေနားလေချင်းလွေးပါသွားတဲ့အခါမှာအသုံးချတာလက်တာဆုံးရတာလည်းမှားသွားပါလေအဲဒါအခြေခံချက်ဒီတို့သမီး10ယောက်အကြောင်းနဲ့အတိတ်ပဲကိုကျွန်တော်ကတော့နိုင်ရွက်တော့မှနားလေအောင်ကျွန်တော်ကြိုးစားရတယ်ကျွန်တော်စက်ကထားတယ်စူတောင်းထားတယ်နော်ဘုရားရှင်ကကြားလာတော့ဒီလူကြီးကိုမြဲဝိညာဉ်ရေးစုပို့ပေးပါစေဆိုပြီးတော့စူတောင်းထားပါတယ်အဲ့တော့ဒီလိုအတိတ်ပဲလွေးပါချင်းလုပ်တဲ့အခါမှာလွေးပါဆိုတာတက်တဲ့ခါတယ်လွေးပါဆိုတာဟောကြားတယ်လွေးပါဆိုတာခံယူတယ်ကြားလာတော့တော်လည်းလွေးပါဆိုတာသုံးချတယ်အဲ့တော့တဲ့တော်ထဲမှာဘာစီဖြစ်တယ်နားလည်းဥဒိလွဲတယ်နောက်ပြီးတော့ဒီလူကြီးငင်းမှုကလည်းနော်ဒီလိုပဲလေရှာရှိတယ်အဲ့တော့ကျွန်တော်ကဘာပြောလဲလောကွယ်တော့ကြာဆွဲအဲ့တော့ခရစ်တော်အဖြစ်ဘယ်လိုอ่ะနော်ဘယ်လိုလဲတော့တဲ့ဒါလူကြီးတဲ့ခုထဲမဟုတ်တဲ့စံခုထဲတော့တက်ရှိရအဲ့တော့ကျွန်တော်မတ်တဲ့အားကြီးတဲ့ဆင်လားအဲ့ဒီတက်ကနေပြီးတော့ဆက်တော့အဲ့ဒီတော့ကျွန်တော်တက်ကနေပြီးတော့ဆက်တော့ကိုကျွန်တော်ကိုကြကျွန်တော်ကိုကြော်ပြီးတော့ဖားပြချင်ပါလေနံပါတ်တက်အငယ်တက်ကနေပြီးတော့ကျွန်တော်ဆက်တော့ကြည့်ကိုတော့မဖတ်တော့ဘူးအဲ့တော့တက်နဲ့ဆက်ကိုကျွန်တော်ဖားပြချင်ပါလေဒုက္ခတော့တဲ့နိုင်ငံတော်ဒီကမင်္ဂလာဆောင်လို့လည်းလူခရီးကိုကြိုးပတ်တော့ငါမိဘကိုကြိုင်ယူကျွတ်တော့တို့ဒီလက်ကျိနဲ့လူလက်ကျိဆိုတော့ဆယ်အောင်ပြောရမတိကတော့ကဲနိုင်ငံတော်နဲ့တို့သမီးဆယ်အောင်ပြောတယ်နော်ခိုင်နေထားပါလေအဲ့တော့အဲ့ဒီအကြောင်းကိုတို့ကဒီနေ့နော်ဝေငှတဲ့ခါမှာတော့ဆုံးမှာဘာနဲ့အဆုံးတတ်တယ်ဆိုရင်စက်တိမှာအရှင်ကလည်းငါမဇူကတဲတော့ကိုငါမသိဘူးပြန်ပြောလေမိုက်တော့ငါလည်းကိုငါမသိအဲ့တော့ချင်းတော်ကြီးတို့ခေချာလာတော့ဒီမှာသူသူပြီးတော့အဲ့ဒီအကြောင်းကိုတို့လေ့လာတဲ့အခါမှာဘာတွေ့တယ်ဆိုလို့ရှိရင်ဂျူးလူမျိုးရဲ့မင်္ဂလာဆောင်ခြင်းကိုတို့ကပြောချင်ပြီးတယ်ဘောကနိုင်ငံနဲ့နားရှိချင်ပြီးတယ်ဆိုတော့နားလည်းရပါလေဂျူးလူမျိုးရဲ့မင်္ဂလာဆောင်ခြင်းဟာပထမဦးဆုံးတို့ကားပဲကတို့သမီးပဲကိုရိုးရထုံးစံတိုင်းသွားတောင်းတယ်သွားတော့ပြီးတော့စစ်ဆက်တယ်အဲ့ဒီလို engagement လုပ်လိုက်တယ်အဲ့ဒီခါမကြခင်မှာနော်ဒီတို့ကလည်းတို့သမီးဟာအလောဟာဗာလည်းဒီတယောက်ကမိဘများကထုံးစံတိုင်းနော်ထုံးစံတိုင်းပြန်ပြီးတော့တို့ကိုလက်ထပ်ခိုင်းတယ်လက်ထပ်ခိုင်းတယ်လက်ထပ်တယ်ဒါပဲဝိုင်းကြီးမဟုတ်ဘူးအင်္ဂါပဲရိုးရတိုင်းလက်ထပ်ခိုင်းတယ်ဒါပေမဲ့တို့ကဇနီးမောင်နှံဆိုပြီးတော့ဥပဒေရတမထားတယ်ဒါပေမဲ့အတူအဲ့ဟန်တို့ရှိသေးဘူးလူငယ်တွေနေစားလာတော့အခု20ရာစုမှာလေ20ရာစုမှာမင်္ဂလာဆောင်တဲ့အခါမှာကျွန်တော်ကိုယ်တိုင်နားလာပြီးဆက်ချတယ်ဒီချိန်ကစပြီးတော့တို့ကဘူးဟာနှုတ်မိုးတော့3ယောက်ပြီးပါပြီဆိုတော့အထက်ကကူရှိတဲ့ပုံပဲ20ရာခိုင်နဲ့20ရာစု20ရာ 24 century အဲ့ဒီတက်လိုက်တို့ကလည်းပြုံးနေတယ်တို့တမီးလည်းပြုံးနေတယ်တော့ဒါပြီးတော်သေးတယ်ဒါနဲ့ဂျူးလူဆန်လို့ဂျူးလူဆန်ကအဲ့ဒီစတယ်လို့စစ်စားတယ်လက်ထပ်ပြီးတယ်အတူနေလို့အတူနေလို့ညာလို့နောက်ဆုံးမှာတရားကွက်လို့တရွာလို့တမြုပ်နယ်လို့ဆွေကြီးမျိုး
ကာဆောင်ပွဲကျင်းပါတယ်အဲ့ဒီခါမှာနော်ကြီးတဲ့ပွဲကြီးပြုလုပ်ပြီးတော့ဘလို့မှများတော့ပြီညမှာညမိုးချိုးတဲ့ခါမှာအဲ့ဒီမင်္ဂလာဆောင်ပွဲကျင်းပလက်ရှိတယ်ကျွန်တော်ငယ်ကကျွန်တော်ပြောမှာလဲအဲ့လိုပဲမင်္ဂလာဆောင်ပွဲကညမှာကျင်းပလက်ရှိတယ်ယူရီလည်းအဲ့ဒီပုံစံနဲ့ပဲညမှာမိုးချိုးပြီးမှသူအဲ့တော့အဲ့မှာသူမိခွက်ပြီးတော့တယ်ဒီလိုသမီးကတော့ဒီလိုသမီးကအစင်ပြည့်စုံနေသူ့အိမ်မှာမင်္ဂလာဆောင်တဲ့နေရာမှာဒီလိုသားတာမိခွက်ဒီနဲ့အစင်တူဆောင်းနေတယ်ဒီလိုသားလာတဲ့အချိန်ကနော်စောလဲစောတယ်လေကြာတယ်အဲ့ဒီအချိန်မှာအဲ့ဒီအကြောင်းကိုအစွဲပြုပြီးတော့ခေါင်းရတဲ့ကဒီမှာသူတဖန်ကြွလာတဲ့အကြောင်းကိုဂျူလူမျိုးရဲ့ဒေတာဆောင်ပွဲခိုင်းနေပြီးတော့ပြောလာပါတယ်အဲ့တော့ချစ်တော်ဒီလိုဘယ်လိုသမီး10ယောက်ကဘာပုံဆောင်တယ်လဲဆိုလို့ရှိရင်ပြီးပြည့်စုံခြင်းပြီးဆုံးသွားပြီတရားပြည့်ဒီဘုရားပါစေတဲ့ဒီလောကမှာဝတ်မဲ့ဝရတဲ့ဘောကြခြင်းကပြီးတော့ဖြစ်နေပြီလူရဟောကြတယ်တော့ကမ္ဘာပေါ်မှာအဲ့ဒီလေးနာမည်ကြီးဆုံးဘီလီဂမ်နဲ့တဲ့ပို့ချက်ကြောင့်ပြီးဘုရားရှင်ခေါ်နေပြီသူလည်းကားနဲ့ချီတဲ့ကိုလူတွေပြောလိုက်ခိုင်းပြီကမ္ဘာရဲ့နာစာမီနဲ့ကျန်းစာအောင်နဲ့ဟောကြပြီရေဒီနဲ့ဟောကြတယ်ဒီနဲ့ဟောကြတယ်ကမ္ဘာရဲ့နေနေနာစလို့အဲ့ဒီလေးပြတ်နေပြီအခုကတော့ဆုံးတော့ကာလဖြစ်တယ်ခေါ်ပြီးတော့ဒုတိယကျင်းကြွလာတဲ့အချိန်ဖြစ်နေပြီအားကြောင့်ခေါ်ပြီးတော့ကဒီအကြောကိုကျွန်တော်ကိုဒီကနေ့အတိတ်မှာကျွန်တော်ကိုပြောပြီးတော့လို့ဆိုခြင်းဖြစ်တယ်ဒီစကားတော့ကခေါ်ပြီးတော့နောက်ဆုံးတော့ကာလမှာဒီအကြောကိုတိမှတာလေမိတ်ဆွေတို့ကငါတို့သမီး10ယောက်ထဲမှာမိုက်တော့9ယောက်လားလေမတော့9ယောက်လားကိုသိတယ်အဲ့တော့ချစ်တော်ညီကိုအယုရှင်ဆုံးပြောမယ်ဆိုလို့ရှိရင်အဲ့ဒီလေကာဆောင်ခြင်းကိုစောင့်တယ်ဆိုတာကိုတော်ဒုတိယကျင်းကြွလာခြင်းကိုစောင့်လို့ခြင်းဖြစ်တယ်မိကိုလေးတွေခိုင်ရဆိုတာဒုတိယနေ့ယုံကြည်သူတွေကတော့အစင်တစ်ငါယုံကြည်သူငါဘောတဲ့ဒုတိယဝိရှင်ကတော့ခရိယဆိုတော့အစင်တစ်စောင့်နေခြင်းဖြစ်တယ်အဲ့တော့ချစ်တော်မိကိုတို့ကဘာလဲခရစ်တော်ကိုပုံဆောင်ခြင်းဖြစ်တယ်အဲ့တော့ချစ်တော်မိကိုတို့ဒီအကြောင်းကိုနော်အင်္ဂလိပ်ရဲ့ပြန်ဖတ်ပါဒီမှာကျွန်တော်အချိန်မလောက်ပါဆိုတော့ကျွန်တော်မဖတ်တော့ဘူးအဲ့ဒီအကြောင်းလေးဟာဒီလိုသမီး10ယောက်ရှိတဲ့နဲ့9ယောက်ကရှိတယ်9ယောက်ကမရှိဘူးအဲ့ဒီရှိတဲ့9ယောက်အကြောင်းကိုရှင်းဆွေးနွေးတယ်နော်အခုကျွန်တော်ဆွေးနွေးတာကစီပါတော့9ယောက်လေမာတော့တို့သမီး9ယောက်အကြောင်းကျွန်တော်ဆွေးနွေးချင်ပါတယ်ချစ်တော်ကြီးကိုအဲ့ဒီစီဆိုတဲ့နေရာမှာအထူးပြောစရာမလိုတော့ဘူးဒါရှင်းတော့ဝိညာဉ်တော်ကိုပုံဆောင်ခြင်းဖြစ်ပါလေနောက်ပြီးတော့နော်ယုံမယုံကျွန်တော်ဒီမှာဓမ္မကျမ်းစာကိုအချိန်ပြုပြီးတော့ပြောမယ်တို့သမီးပညာရှိ9ယောက်ဟာတော့ဒုတိယမွေးခြင်းကိုခံပြီးသားကဲရင်ချင်းကြရှိပြီးသား9ဦးကိုပုံဆောင်ခြင်းဖြစ်တယ်ယုံကြည်သူများဒီအတက်တော်မှာအတက်တော်အားလုံးမှာကမ္ဘာပေါ်မှာရှိတော့အတက်တော်အားလုံးအဒီမှာကဲရင်ချင်းရှိချပြီးဒုတိယမွေးခြင်းကိုခံယူပြီးသားတော့သူများကိုပုံဆောင်ခြင်းဖြစ်ပါတယ်အဲ့တော့ချစ်တော်ဒီဘုလို့ရှင်းတော်ဝိညာဉ်တော်ရှင်းတော်ဝိညာဉ်တော်စီရှင်းတော်ဝိညာဉ်တော်အဲ့ဒီအကြောင်းကိုကျွန်တော်ပြောမယ်ခေါ်ပြီးတော့ဘုရားရှင်ရောပြုဝခါကြီးတော့အငယ်ငါမှာဇီနဲ့ဝိညာဉ်တော်မမွေးဖွားတော်သူဤတော့ကင်းနိုင်ငံတော်ကိုမမြင်ရတနည်းအားဖြင့်ဇီနဲ့ဝိညာဉ်တော်မွေးဖွားတော်သူကလေတော့ကင်းနိုင်ငံတော်သို့ဝင်ရမယ်အဲ့ဒီမှာဇီနဲ့ဝိညာဉ်ကိုခွေးချာနာတဲ့ခါကျတော့ဇီဟက်ဘလုံးစနိတဲ့အဲ့ဒါနော်ကျွန်တော်
အကြီးစုကိုလေကဲကြေးကြပါကြပါကြလားမရပါမရလားပြုမိဘရဲ့ဦးနဲ့ရဘလို့လို့ဆိုရောဒီလေအာတို့ဟာဂျီနာလို့တော့ကပ်ရဂျီနာလည်းဂျီနာလည်းဂျီနာလည်းဘယ်ခေါ်ပါလဲအဲ့ဒါပြုချင်းကိုရီအဲ့ဒါကကြီးငါမယ်ဆက်ပေါ်မှာနောက်ကဘာတော့ရီအားဖြင့်အသေးတော်ကိုတန့်ရှင်းစေတယ်အကဲလို့ဆိုတော့ဂျီတို့ပုံစံလားနောက်ကဘာတော့ရီအဲ့ဒီရီဆိုတာဘုရားရှင်ကမာတရားနောက်ကဘာတော့ပြောတာနော်ဒီစကားတော့နော်ဒီကနေ့တော့ဝိညာဉ်ချင်းတာနော်ဟင်းတော့မဖြစ်စေရဘူးနော်မွေးကြတော့ဟင်းဖြစ်စေရမယ်ဟာလေလုယာကမာကျမ်းစာနောက်ကဘာတော့ဟာပြီးတော့ရည်နဲ့ခိုင်နေတာအဲ့ဒီအဲ့ဒါကကြီးကလည်းစေကောမှာနောက်ကဘာတော့ရည်ဆိုတဲ့တိုင်းအဲ့ဒီနောက်ကဘာတော့ပြီးတော့လေရှင်ရောအခါကြီးတစ်အငယ်တစ်တဲ့နေ့မှာဖားတဲ့ခါကျတော့အဲ့ဒီနောက်ကဘာတော့ဘုရားဖြစ်တယ်ဟာလေလုယာရှင်ရောအခါကြီးတစ်အငယ်ဆက်လေးကိုတွားအဲ့ဒီဘုရားကနောက်ကဘာတော့ဖြစ်ပြီးတော့အဲ့ဒီနောက်ကဘာတော့လူစားတိကိုခါတော့ခေါ်ပြီးတော့ဖြစ်တယ်ဟာလေလုယာနောက်ကဘာတော့ဘုရားဖြစ်တယ်ဘုရားဖြစ်တယ်အဲ့တော့နောက်ကဘာတော့နော်ဂျီနဲ့ဝိညာဉ်တော်ဆိုတာဂျီကနောက်ကဘာတော့နော်ခါယူပြီနော်တရားစာထောက်ထားတဲ့ဂျီကနောက်ကဘာတော့ဖြစ်သွားတယ်ဝိညာဉ်တော်ဂျီဒီခုပေါင်းမှဒုတိယဝိညာဉ်ခံမယ်ဒါနဲ့ပဲဘုန်းကြီးနေတာတော့ဝင်ရမယ်ပြောထားပါလေချစ်တော်ညီကိုတို့ဒုတိယဝိညာဉ်ခံဖို့ရရီနဲ့ဝိညာဉ်တော်သွားတယ်အဲ့ဒီရီဟာလောကဘာတော်ဖြစ်ပြီးတော့အဲ့ဒီလောကဘာတော်ခရစ်တော်ဖြစ်တယ်ဒုတိယပဲကျွန်တော်အရှင်းလေးဆုံးကျွန်တော်ပြောမယ်ဒီမီးကလေးနေတယ်ဒီမီးကအဖိုးနဲ့လက်စအဖိုးလက်စအမရှိတယ်လက်စအဖိုးနဲ့လက်စအမပေါင်းမှမီးဆိုတာထွက်တယ်လို့ကမာကျမ်းစာရဲ့နှုတ်ကပတ်တော်ယေရှုနဲ့ခရစ်တော်နဲ့ဘုရားရဲ့သားတော်ယေရှုနဲ့ဒါရှိတဲ့ဝိညာဉ်တော်ရဲ့အလောကဘူးပေါင်းတဲ့ခါမှာဒုတိယဝိညာဉ်ကိုငါဖြစ်တယ်ဟာလေလုယာဒီတစ်ခုကတော့တိတ်ကြီးကြီးနော်ဒီတစ်ခုဘူးပေါင်းတိတ်ကြီးကြီးအဲ့တော့ရှိတော်မူကိုဝိညာဉ်တော်ကဘယ်လိုလို့အလောလုပ်မလဲဆိုတာအခုကျွန်တော်ပြောပြမယ်ဝိညာဉ်တော်ကခရစ်တော်ရှေ့ရောအခန်းကြီးတို့အငယ်7မှာသူတို့ကဘာတော့သူယေရှုသူဘုရားရဲ့သားတော်ဟာမောရှိကငွေကိုတော်ထဲမှာမြုပ်တကယ်လို့နှုတ်ကပတော်ဆိုတဲ့ဘုရားရဲ့သားတော်ယေရှုကဓာတ်ရိုက်ပေါ်မှာမြုပ်ခြင်းခံရမယ်။တရားပြည့်ဓာတ်ရိုက်ပေါ်မှာအသေးသက်ခြင်းခံရမယ်။ရောအခါကြီးတို့ငယ်စင်ကားစစ်ကြောက်ဆက်ပါပါစင်ကားစစ်ကြောက်ပါပါသူတို့မြုပ်ထားခြင်းအသေးသက်ခြင်းကိုခံတော့ဘုရားရဲ့သားတော်နှုတ်ကပတော်ယေရှုကိုယုံကြည်တော်သူများသာဝတဲ့ရရှိမှုရဖြစ်ပါလေဆိုတော့တော့အခါကြီးတို့ငယ်စင်ကားစစ်ကြောက်ပြောထားပါအဲ့တော့ဝိညာဉ်တော်ကဘယ်လိုလုပ်လဲအဲ့ဒီလေဘာကားလိုက်ပေါ်မှာမြောက်ထားခြင်းခံတော့အပြင်ကခြင်းခံတော့ခါဝိတော်ကိုကြည့်ပြီးတော့ယုံကြည်တော်သူများကိုဒုတိယဝိညာဉ်ခံဖို့ရဝိညာဉ်တော်ကမဆာပြီးတယ်နော်တရားပြလက်စနဲ့ကျွန်တော်ပြန်ပြောပြီးအဖို့ရှိပြီးအမကနကလေးဘောမလာနေပြီဘယ်လိုလာလဲရှင်ရောအခန်းကြီး16ရှင်ရောအခန်းကြီး16အငယ်ရှိမှာတရှင်တော်ဝိညာဉ်တော်ဆိုတဲ့ဥပ္ပစ္စေဆရာဆိုတဲ့ဝိညာဉ်တော်ကအပိကိုပေါ်ပြခြင်းအပိကဲရှင်ခြင်းအပိကတရားရှင်ခြင်းကိုပေါ်ပြမယ်ဝိညာဉ်တော်ကအပိကိုပေါ်ပြတယ်ဟိုယေရှုကိုမြင်တာလေငါလည်းသိတာပါလားငါအတွက်တေခံပါလားဆိုတော့ဝိညာဉ်တော်ကဒိုင်းဆိုပြီးတော့တို့ကိုနားနေစေတယ်ရှင်းတယ်နော်ဝိညာဉ်တော်ပေါ်ပြတယ်ယေရှုရဲ့တော့ဆောင်ချက်ကိုမင်းရဲ့အတွက်တည့်အတွက်ဖြစ်တယ်ဆိုတော့ဝိညာဉ်တော်က
阿比有破表，阿比有破表比用咩看法？阿比给先接过来破表的，没有几步是的，阿比有第二些没是的，为人的话那么就破表，哎，为人的破表去阿比，好不多嘛，这个是怎么的？阿这看的吧，我妈做阿比，我妈做阿比，阿比罗比，阿不。好比多活动之家边，为人多耶，阿比旁边些活动之家边，为人多阿比跟些活动之家边，那比这个啥的，好比多活动比是不是？那弄到阿边，弄阿边，我看的什么？就那个就这样为什么看边？哈利路亚！哎呀，你记得，喏，哎呀，第一章路哪来的书写？这个东西谁来嘛？来马路马呀吧，第一下来必须来啥子咯？哪来呀？阿里米个个比是必须的，这个东西哪呀吧？阿里阿今年阿家多嘛，去年去到米布罗，阿里这个啥子咯？为人多嘛，比我跑不的，为人多嘛，比这些米是不是？好比到用今天干嘛？跑不的什么？就是话，天马为人多给昂里。这里边，阿罗天马为人多多龙先看里边，为人多天马心里边，为人多多龙先看的，哎啦，嘛嘞？Inward Holy Spirit pouring， no， 阿对为人多多龙先心里。阿里阿对天马为人多多龙的看嘛，为人多这些看不到，就是哎呀耶。大数的好看呀，大家耶，那米数的好看呀的，原来这看几多，原来这看几多呢？那些什么？来说啊，得多保利，耶稣基督，用几多钱？不要便宜，大地在意，为了保别这样，为了马上不做。刚才我嘛没有看见，别个就看到回到用起的，一千嘛，不要这个，不要那也大，那也等于就是了，当然哦，非常不喜欢，非常不喜欢，不要也大，不要也等于非常，那么这个啥，给你老师，啊你不要也大，不要也等于，比他那个比的物，比他那个比的物，罗马看电视。罗马看电视，俺个什么的嘛，来说吧，大马年，阿梅干，不要给，阿梅干比赛，法律多的主，不问三年长，读的给的主，谁也都看不看呀的，读的给的，这三个。我们看来比赛，表里比他嘞，好比到不问啥的比度，大的你不要大的你阿龙嘞，好比到嘞度，啊度不问啥嘞，这个是个比法，大比度嘞比度，不问啥，人家比他了，我跟你讲，要辛苦呀，呀那个那里，人家不会看到度，阿龙度，人家比他。你在开用哪？你在开用哪？马来什么事？让他记得谁？让他记得谁？俺们在什么？来说吧。卡巴开过来，那边，土土老里，别去接呢，谁没变？别落家了你，别读变，土土老狗。哪来嘛？mana menuju ya? Logi tu biada kami mia buat again. Logi tu mia berdoa tu nak kena sama. Ani tu ni ha untuk dah wei tu nak sewa sini. Bidu mak menuju lagi. Ada set ko sewa dah selesai. Apa kami orang yang sewa dah sini ni? Tu betul mak menuju lagi. Tu Aduh, bawa asyik mantai. Bela, kerja, bersungguh-sungguh. Haleluya. Amin.
别人这家是别人的，别报价嘛。搞了收不收呀？别报价。叫你你得有的地方，明白？哎，老知道，你不懂，哦。给人接么生物，不那个这样的。给人接过安慰都啥不了。我怕啥的？我怕我来得随便干。是的，你不。给人接谁家不家是不的？不那个是蛮麻烦。no, akhirnya payah manit dah, payah macam dah. Lo bersolusi payah lah minta jangan piang sudah. Ni bawa yang dah ni buat, jadi apa? Mau lah cino lah, biar cino jadi. Kalau ngerua, kalau tengah ini, sulit. Tu di luar. Tu Amerika le, kalau tak ada tu sulu, biru ni sulu, kalau dulu le nama sulu, tu ye cina aku je ni. Kerana cina ni le. Ni bak tayar, tak ada minyak lu, cilo sih tayar le. Abiru le, lima sih cilo. Abit lu le sana, ni bak minyak macam lu, tuli tu sampai. Payah ke tak ni, buat ke payah ni, beri saja sudah payah ni, payah ke tak, no, apa itu mereka, saya ni, no, beri saja sih, buat ke sih lah, apa itu sih, lesen bira mahu, buat ke dengan dua lesen bira, dua ni, backslide sudah, biar tahu sudah kalau payah sih lah, no, kau biar Jai Gu Jai ada, dong situ Jai Gu. Lo, hebiye kanji seni, angin ngale cama, hebiye kanji seni, angin ngale cama, babi tele suwi no, babi tele suwi no, pame jama sulu. Jumat bangsa, harap ya, semua domu cintu mama bemani ni, dia gitu, sisi orang muda, sisi begini, harap ya ni. Cina mula dulu, semua orang muda ini. Mereka orang muda ni dulu dan kan orang muda ini. Semua me, name, kame. Ayo, logi lah, tadi sih logi. Tadi sih logi. Orang itu orang so, anjing ah, ane ini nama. Orang itu memang masih ada yang berapa suara tu le, memang jitu dek suara le, memang jitu dek, ayo suara, apa yang ni apa? Orang tu orang, memang ngajar ada terlalu suara, kumi dua orang, no, memang ada sesuatu, memang kami no, memang ngajar ada macam tapi mereka punya usaha nak mesti aku tidak siapa, punya tentu ame. Okay, langsung jama, jadi tu. Orang itu orang sampai sasar anjing nak, angin ngau tu kami. Semua tuntui, weekend ni, Yesus Kristus, ni naik. Kita jatuh dalam jauh, tui kukana, kesimu ya, tubuh, sadan itu, anak jasi, kita cina ni, wih yang biasa dah mana, tapi karena gua lo, sadan kita dulu, tunjuk juga, jumpai singkat, jumpa dulu. Ada apa? Kalau cuma cincin upama, kami nama dia, engkau boleh sangat miau, siapa yang miau, sadar tak dulu ya, tapi wih lah, kita sisa biasa. Buang ngah deh sebelah no,
ဘောကဲပဲဆိုတော့နော်နေ့တိုင်းအားကပလင်းကိုကြိုက်စားမလို့အဲ့တော့မိုက်ကြည့်ပါမိုက်လို့စိတ်ခံမယ်နော်ကျွန်တော်ကဘုံမှာကြော်ရခုတွေ့တယ်အဲ့ဒါဖျားပြောက်စေးဖျားရဲ့ဖျားချဆန်းရွှေမြင့်တဲ့စေးမှုရှိတယ်အဲ့တော့ဘောကဲသမားကြီးအပိလုံးရဲ့လုံးချဆန်းစာတန်ကအစင်တဲ့စောင့်နေတယ်အဲ့ဒါပဲဒီကျွန်တော်ပြန်အောင်အဲ့ဒါပဲစာတန်ကစောင့်နေနေတယ်အဲ့တော့ချစ်တော်ကြီးကိုလို့ဟုတ်ပြီဒုတိယဝိချင်းကတော့ဘုရားရဲ့သာသမီများဘယ်ဒီချင်းရတော့ဘုရားရဲ့သာသမီများတို့ကြည့်သူများအသက်တာမှာသူတို့ကတက်တယ်ရှိတယ်အတိအပွင့်ရှိတယ်အပင်စိုက်ပြီးတော့အတိမကြည့်ဘူးအတိပြီးတယ်ဒုတိယဝိချင်းကတော့သာသမီများရဲ့အသက်တာမှာအတိရှိလို့ရှိတယ်ဒီတဲ့တော့ပါပဲရှိတယ်ဝေါ်ရစီအဒီတဲ့တော့မှာလူရဝိရှင်ခံတော့သူများကအတိအပြည့်ခါမှာမင်္ဂလာရှိတယ်သူတို့မနေနိုင်ဘူးဘယ်လိုရှိတယ်လဲဆိုလို့ရှိရင်နော်အဲ့ဒီလူရဝိရှင်ခံပြီးသူတို့တော့ရရှိပြီးဝိညာဉ်တော်ထဲမှာပြည့်ဖို့တဲ့ခါအသက်တာဘာနဲ့တူတယ်ဆိုလို့ရှိရင်ရှင်တို့ကခါချင်းအငယ်စကိုနေမှာသူထင်ပြသူရခရစ်တော်ဝိပွားတဲ့ကြောင့်တီးတဲ့ခါလိုက်သူတော့ဝိပွားပြီးကဲတဲ့စေဝိပွားပြီးဆိုတော့သူတို့မနေနိုင်ဘူးလိုက်ကြည့်ရတာအဲ့တော့ကဲတဲ့ကြီးရရှိမှုသားတို့ရဲ့တက်တာပါလေမနေနိုင်ဘူးသူတို့ဟောကြတာယောက်ျားလေးဆိုလဲမနေဘူးဟောတာပဲအမေကလေးလေးမူရဲ့လဲဟောတာပဲဘာလို့လဲကဲတဲ့ကြီးရရှိမှုသားတို့ဘောမင်းရှိလို့သူရဲ့နမေတဲ့ခဏအဲ့ဒါပါလေအတွင်းထဲမှာဝိညာဉ်တော်လာအပြင်မုံမျိုးတော့အပြင်ကပြီးတော့ဝိညာဉ်တစ်ခုခုလာတာဘို့အတွင်းဝိညာဉ်ကြောက်တို့ကမနေနဲ့လားဝေါ်ပြောတာမပြောတာအဲ့ဒီပြင်စီရောခါကြီးလေးအငယ်ဆက်ရှိကိုဖတ်တဲ့စကားပြောတယ်ရှင်းပါလေမျိုးသမီးဒီတွင်းကမှာခရစ်တော်နဲ့စကားပြောတယ်ခရစ်တော်ငါပြီးတော့ယူကိုတော့သူကထာဝရရေကချင်းတဲ့ပြုလို့လေအသက်ဆိုင်ဖြစ်တယ်သူတို့ညောက်ပြောတယ်အေးဟဲ့မြို့တည်းမင်းအကြောင်းငါပြောမယ်ဟာဒီမှာမင်းနာငါဖတ်ကြည့်နေပြောမျိုးလေးနဲ့မင်းမလင်9ယောက်ရှိတယ်မဟုတ်လား4ယောက်ရှိတယ်မဟုတ်လားအမျိုးသမီးအပြေလို့ပြောထားတယ်ဟာငါပြောလို့တိတ်လေးလုံးဆောင်တာတော့ပေါ်ပုံပြီးတယ်အဲ့ဒါပြောရင်ငါအသက်ဆိုင်ပြီးတော့ဖြစ်တယ်ဆိုတော့ပြောတယ်ကအမျိုးသမီးရုံကြည်တော့တယ်အဲ့ဒါအမျိုးသမီးမနေနိုင်ဘူးသူ့အိုးကိုထားခဲ့ပြီးတော့အိုးလိုက်ကြောင်ရတာမနေနိုင်တော့ဘူးဘယ်ဒီချင်းရပြီးသားအသက်တာထောင်ပြီးတော့ရပြီးသားအသက်တာဘူးမနေနိုင်တော့ဘူးဟောကြားတယ်ခါမှာဟူနေရမှာအခြားအမျိုးသမီးပြောတာပြောခဲ့ကုန်တာအဲ့တော့လူပြဝေးစင်ခါတော့ဘယ်တည်းဒီကောင်ဖရီးပြလာကြပြီးမှာလဲငုတ်တော့ဒီနေ့ကပြည်စင်နိုင်လဲမလို့ဒီတနိုင်မှာဝိစေမိုးစီစောရမယ်သူတို့ကဘာနဲ့တမင်မဲ့တော့ဒါပေးတယ်ရှင်ဒီမှာပြည်စင်မိုးစီစားရင်သူတို့ကဘုရားတော်တော်ကိုဒါပေးတယ်ဘာလဲအဲ့ဒါဒုတိယဝိချင်းရဲ့အခါမဟုတ်ဘူးခရိယာဘုံကန်းစေတာရောက်ဘုရားတော်တော်နေအဲ့တော့ကိုရီးယားရရှိပြီးသားသူတယောက်ရှိသေးတယ်။တမန်တော်ကဒီတော့အဲ့6ကနေရှိပါတဲ့ခါကျတော့အမေဝတ်တယ်ကဒီမစွမ်းတော့ဒီတယောက်ဗီဒီယိုနဲ့တွေ့တယ်ရောနဲ့တွေ့တယ်။ငါတော့မရှိဘူး။နားနဲ့တာကြီးရှိလာမှလည်းထားတော့နားတော့ဟာဆိုကျမ်းမာလာတယ်ကျမ်းရတော့ဖုန်းပေါက်တယ်။ဖုန်းပေါက်ပြီးဘုရားကြီးတယ်ပြီးမှတော့နိုင်မှာဘုရားကြီးမလို့ဘာလဲဒုတိယမင်းကြီးဆက်တယ်အလိုဆက်ကနော်ကိုယ်ဆန်တော့ကျွန်တော်ကတော့ကြည့်လို့မျိုးသမီးဒီနေ့တော့ပိုင်ပိုင်နဲ့ဆွေးနွေးကြတော့ဘုရားကြောင့်ဘုရားကတော့ဆွေးနွေးကြတော့တေးပြီးတော့လည်းတော့တီးနဲ့ပြီးတော့ပြီးဘာဖြစ်လို့လဲအမှန်တကယ်ဝင်ရတော့ထပ်ပါလို့တဲ့မှာဒီအောင်နေပါလားတ
ကျွန်တော်လည်းဒီကနေ့ကျွန်တော်တရားဟောတဲ့ထဲမှာကျွန်တော်အငြင်းဆုံးနဲ့ဖြစ်မယ်နော်သူတော်တဲ့မှာလည်းပြင်းဆုံးနဲ့ဖြစ်မယ်ဒါပေမဲ့အထက်မှာခေါင်းပြီးတော့ရှိကမှာကျွန်တော်လည်းအငြင်းဆုံးပြီးပြီကျွန်တော်လည်းမဟောပဲမနေနိုင်ဘူးအမှုတော်မဆောင်ပဲမနေနိုင်ဘူးကျွန်တော်ဘောလုံးကငါမဟောပဲနေပြောတဲ့ခါကျတော့အမင်္ဂလာရှိတယ်အမင်္ဂလာရှိတယ်ဘောလုံးကမဟောပဲနေတဲ့ခါမှာအမင်္ဂလာရှိတယ်ဘောလုံးကဟောလာဆိုတော့ခါကြီးကိုအငယ်စစ်ချက်ကိုဟာပါဘောလုံးကအေးဝင်ကြကိုမဟောပဲနေတယ်ဆိုရင်ငါတက်တာမှာအမင်္ဂလာဖြစ်တယ်ဒါနဲ့ခေါ်ပြီးတော့ငါရရှိတယ်ခေါ်ပြီးတော့ရရှိတဲ့ကြောင့်သူများထံတော့ငါမဝင်ရောက်ဆိုရင်ငါတက်တာမှာအမင်္ဂလာဖြစ်တယ်အဲ့ဒါဘောလုံးကစားတာကိုဒီဘောင်းကရေနမီတို့ကလေးကစားတာရေနမီကဘယ်လိုပြောတယ်ရေနမီခန်းကြီး30နဲ့ကိုပါရေနမီကနောက်ကဘတ်တော်ကိုမဟောပဲနေကြည့်တဲ့အခါကျတော့ငါယူရကြိုက်တယ်ငါလည်းတန်းတာအထဲမှာလောင်နေတယ်မိကလို့လောင်နေတယ်သူတို့ကလုံးထဲမှာဒီကမလောင်ဘူးလားတောက်ကြရည်ကစနေညမှာနည်းနည်းများလို့ရှိရင်မလေးကြိုက်မလောင်ဘူးလားလောင်တာသူစလောင်တယ်ဟာမောပဲမင်းပဲဒီချက်ကငါယူရီကြိုက်တယ်ကိုလိုမရတော့ကြိုက်တယ်သူတို့ကမကြိုက်ဘူးလားသူတို့ကြိုက်လို့ရှိရင်နဲ့ပြပြပြမိုးတယ်တော့ပဲပြဖို့ပြရမယ်အဲ့တော့ဘောပဲနေလို့အမှန်လားဖြစ်တယ်ဒီနေ့ကမောပဲနေချက်ကငါယူရီကဒလုံးကြီးကကြိုက်တယ်လောင်တယ်ချုပ်တယ်တော့အယူရီချုပ်တယ်ကျွန်တော်အိမ်မာနေတာများလို့ဝင်ချုပ်တယ်မတူဘူးအဲ့တော့ချစ်တော်မြေတို့အေးဝင်ကြည့်ကြဘူးဟောပဲမနေနေတော့သူဟာသူ့တဲ့တာပြန်ပြီးစစ်စစ်ဘူးလားနော်အဲ့တော့ချစ်တော်မြေတို့ဘောင်းရဲ့တက်တာဟာနော်အမနာမနော်လူချာမှုရှိတယ်ထူးခြားမှုရှိတယ်အဲ့တော့ချစ်တော်မြေတို့ဒီအကြောင်းကျွန်တော်ပြောတာကဝိညာဉ်တော်ကအပြစ်ကိုပေါ်ပြခြင်းဝိညာဉ်တော်ကအပြစ်ကိုကယ်တင်ခြင်းကိုပေါ်ပြခြင်းအဲ့ဒီအကြောင်းကိုလက်ခံမှုဆိုလို့ရှိရင်အပြစ်ရှင်ခြင်းဆိုတော့ဝိညာဉ်တော်သုံးလုံးတာအထဲမှာအတွင်းမှာဝိညာဉ်တော်သုံးလုံးတာပြောတာအခုအပြင်မှာဝိညာဉ်တော်သုံးလုံးခြင်းကိုကျွန်တော်ပြောမယ်ဗီဒီယိုခေါင်းရတော်နဲ့ဘိုးကြီးနေတယ်ပြီးတော့ရဲ့အချစ်ဆုံးတပည့်လည်းဖြစ်တယ်။ခေါင်းပြီးတော့အချစ်ဆုံးတပည့်လည်းဖြစ်တယ်။ဒါပေမဲ့ပြီးတော့ဖန်ကားတဲ့ခါမှာဟဲ့ဒီမေဒီပုဂ္ဂိုလ်ကြီးယူလာပြီးလေရှိတယ်။ဒီတယ်မလားမသိဘူးတောင်းခါပြီးနေတယ်။တောင်းခါပြီးနေတယ်ကြောက်လို့သူရဲပါတော့တို့ရမယ်။ဒီမှာတော့ခါကြီးနစ်အငယ်တိကနေတော့သူရောက်တဲ့ခါကျတော့ဘယ်ဒီကောင်းနေနေမှာဝိညာဉ်တော်သုံးလို့လေအဲ့ဒါဗီဒီယိုတော့ဗီဒီယိုကဝိညာဉ်တော်ပြီးသွားပြီးတော့အခြားတော့ဘာသာစကားနဲ့ပြောအဲ့ဒါဗီဒီယိုကငါပါလဲကိုယ်တော်ကြောက်ကိုယ်တော်အတွက်ကြောက်ချင်တယ်ပြီးတော့အင်္ဂလိပ်ကြောက်တဲ့ခါမှာတော့ကမ္ဘာတော်ခန်းကြီးနေ့အငယ်လေးစတဲ့တိရောက်တဲ့ခါကျတော့လူသုံးထောင်ပြောနေတယ်ကမ္ဘာတော်ခန်းကြီးသုံးတဲ့နေ့မှာခါကျတော့လူ9000ပြောနေတယ်ဘုရားကျွန်တော်ပြောတဲ့ဘေးမှာတော့တယ်ဒီမဆောင်တော့သူများလဲကျမ်းမာတယ်ဘာလို့လဲအပြင်းမှာဝိညာဉ်တော်သုံးလို့တဲ့ခါကျတော့တဘိုးဖြစ်စေတယ်ဟာလေလုယာအဲ့ဒါအတွင်းဝိညာဉ်တော်လုံးချင်းလာခဲ့တဲ့ချင်းဆိုဝိညာဉ်ပါလေဒုတိယဝိညာဉ်ကလုံးလောက်ပြီးတော့အပြင်းဝိညာဉ်တော်သုံးလို့ချင်းလာအမှုတော်ဆောင်မှုရရဲရဲချင်းတတ်ရှိဘူးရတဘိုးပါရှိဘူးရအပြင်းဝိညာဉ်တော်သုံးလို့ချင်းလိုအပ်နေတယ်ဒီတစ်ခုမခွဲခြားပဲအပြင်းဝိညာဉ်တော်သုံးလို့မသိအတွင်းဝိညာဉ်တော်သုံးလို့မသိနော်ဝိညာဉ်တစ်ခုကငါ့ခိုင်းတယ်ဝိညာဉ်တစ်ခုကငါ့ခိုင်းတယ်မဟုတ်ဘူးဒီတစ်ခုကိုနားလည်ရမယ်ကမ္ဘာတော်အခန်းကြီးကိုလည်းတုံးနေလေဟာပါ
ရှင်ဘောလို့အသက်တာကိုရှင်နော်ဒီဆန္ဒတော့ရှင်ဘောလို့တက်တာမှာဒီလိုတစ်ပယ်နဲ့တည်းပေါ်လာတယ်ရှင်ဘောကခရီးအမျိုးအတက်တော်ကိုငြင်းပန်းနေစေတော့ပုံဖြစ်တယ်လောလာကြီးတယ်အတက်တော်ကိုငြင်းပန်းနေစေလို့တူတယ်မတက်လာလို့ပြောရတာဟာကိုကလည်းအလင်းထုတ်ပေါ်လာတယ်အလင်းထုတ်ပေါ်လာအလင်းထုတ်ပေါ်ပြီးတော့ဘုံဆိုတော့လေပါတယ်လေစမှာကောင်းရတာတန်ထုတ်လာတယ်ဘောရှောလို့ငါဒီငင်းစေတော့ယေရှုပြပါတော့စူးပေကိုကြည့်တော့လေနေမယ်ဆိုရင်ဘယ်လောက်လာတယ်ရှောအဲ့ဒီမှာဘောကအတွင်းထဲမှာဝိညာဉ်တော်တောလုံးချင်းထားပြီးတော့အတွင်းထဲမှာခေါင်းတော်ဟာကယ်တင်ရှင်ပြပါလေဆိုတော့အတွင်းဝိညာဉ်တော်တောလုံးချင်းကိုခံပြီးသူကယ်တင်ခြင်းရရှိတယ်ဒုတိယဝိညာဉ်ရရှိတယ်ဘာလို့ဟာလေလုယာအဲ့တော့အပြေဝိညာဉ်တော်တောလုံးချင်းလာသေးဘူးအပြေဝိညာဉ်တော်တောလုံးချင်းရရှိမှုရဘောကမျက်စိကံသွားတဲ့တော့ကြောင့်မို့သူတို့ထူပြီးတော့အာနိဆိုတဲ့ယုံကြည်သူရှိမှသူ့ခေါ်ဆောင်ကြတယ်အာနိကလက်တင်ပြီးတော့ဆုတောင်းတဲ့အခါမှာဘောကဝိညာဉ်တော်နဲ့ပြေဝလာပြီးအာရှတဲ့ကွယ်အရှိတဲ့ဘက်တဲ့ကွယ်မှာဧဝံဂေလိဆရာအနေနဲ့တော်ကောင်းကာသနာပြုဆရာအနေနဲ့တော်ကောင်းတေယဆရာအနေနဲ့တော်ကောင်းအော်ဘုရားကဘာပေါ်မှာထူးထူးခြားခြားအမှုတော်ဆောင်ပြီးအဲ့ဒီအမှုတော်ဆောင်ရဲ့အဖားခံပြီးတော့ယောမစစ်သားယောမအစိုးရအတူလည်းပဲပြတဲ့သူတရားရှိအတွက်သူအတက်ကိုပြီးတော့ပါအဲ့တော့ဘောလို့ရဲ့အတက်တာပြန်ကြည့်မယ်ဒါမှမဟုတ်လို့မှလူလဲဒီစမှာအတွင်းထဲမှာဝိညာဉ်တော်သုံးလုံးချင်းကိုထားပြီးတော့ကယ်တင်ခြင်းဆိုတဲ့ဒုတိယဝိညာဉ်ကိုခံယူပြီးအာရဏိခံလို့သွားပြီးတော့အာရဏိရဲ့တက်တဲ့မင်္ဂလာကိုထားတဲ့အခါမှာသူဝိညာဉ်တော်ပြီးသွားပြီးတော့အမှုတော်ပြည့်စုံရဲဝုန်းနော်ရဲတော့ရကူတော့အော်ဗျာထားဆောင်လေဆိုတော့နားရရပါအဲ့ဒါချစ်တော်ကြီးကိုဒီကနေ့တို့သမီးဆရာထဲမှာရှိတော့9ယောက်ကဒုတိယဝိချင်းကိုအမှန်ကန်အစစ်မှန်ခံပြီးသားတော့ဘူးကဲချင်းရရှိပြီးသားတော့ဘူးခေါ်တော့ကြွလာတဲ့ခါမှာဘာသွားမဲ့လူတွေဖြစ်တယ်ဆိုတော့နားရရပါတယ်အဲ့တော့ချစ်တော်ကြီးကိုတော့နောက်ဆုံးအနေနဲ့စီပြီးခွက်နဲ့မိုက်တော့တို့သမီး9ယောက်အကျုံးတော့ပြောမယ်စီပြီးခွက်ကလည်းအထဲမှာစီမရှိဘူးအထဲမှာစီမရှိဘူးဆိုတာကျွန်တော်ခေါ်ရတော့ပြောပြီးဝိညာဉ်တော်နဲ့ဒီနဲ့မွေးဖွားခြင်းကခါခဲတဲ့ဘောကဒီလိုလုံးမရှိဘူးမိဘဆိုတာခရီးရန်ကိုပေါ်တော့လေမိဘကလည်းဆိုဘာတော့ပါလဲအမေခါခရီးရန်ရိုးရာခရီးရန်မိမကျဲလို့ပြတာလေခရီးရန်ယောက်ျားကျဲလို့ပြတာလေခရီးရန်နော်သူ့မှာပြရမယ်ချင်းတော့ဒီလိုလုံးမရှိဘူးအဲ့တော့တရားပြဆိုရှင်ဒီမိုက်တော့9ယောက်ဟာဒုတိယဝိချင်းခံတော့ဟုတ်အခုတော့ကျန်းစာပါနေတယ်ကျန်းစာပါနေတယ်ရှင်မတဲ့ကုလကကြီး20ကအဲ့ဒီစစ်ဒီမှာကျွန်တော်လည်းပါမယ်သူကဘောကေနေကတော့ဒီကမင်္ဂလာဆောင်လူလင်ကိုဘီလူသူပြုတ်တော့မှာမိကိုကိုင်ယူရွတ်တွတ်တော့သူတို့သမီးတချင်းနဲ့သူတို့သမီးနော်မြန်မာစကားရတယ်သူတို့သမီးဆိုတာအင်္ဂလိပ်လို bride B R I D E bride သူတို့သမီးဒီတော့အဲ့ဒါကြီးဆိုတဲ့တရားစာကဒီကျင်းတဲ့တရားစာက commentary ဆိုတဲ့တရားစာတွေဖတ်ရကြတော့အဲ့ဒီတို့တဲ့စကားတော့တို့သမီးဆရာကအင်္ဂလိပ်လိုအပြူညာပဲခေါ်တယ်ယုံကြည်သူလည်းမဟုတ်နောက်ပြီးတော့ဒုတိယဝိဇ္ဇာကတော့လည်းသူပြောတာဘာမှပြောတာအပြူညာ
ဆရာကြီးတို့ကဘာသာပြန်တဲ့အခါမှာသူတို့ဒီဘာဆိုမင်္ဂလာဆောင်နဲ့ဆက်ကျွန်တော်ကသူမိစားဆုံးလူလာတယ်သူတို့သမီးဆိုတဲ့အခါမှာကဲတင်ချင်းဒါပိတာတော့သူတို့သမီးဆရာဆိုတော့အဲ့ဒီပဲလူရင်းသားဆိုတာပြန်มาဆိုလို့တော့စာအုပ်တွေမျိုးမျိုးပို့ကြတယ်နော်အဲ့ဒီမှာတကယ်လို့ဘာချင်းဆိုတာအပြုပညာလဲအဲ့တော့မရှိပြီးတော့အပြုပညာယောက်ျားတဲ့သူတွေတော့အပြုပညာပဲအဲ့ဒါသူတို့သမီးမဟုတ် bright ကိုအဲ့တော့ချစ်တော့ဒီလိုအဲ့ဒီကောက်ပါဆိုတော့ဘုရားတဲ့ခါကျတော့နားလည်းလွယ်ပြီးတော့အခုပြတဲ့ခါမှာလည်းမအောင်ရောအဲ့တော့သူတို့သမီးဆရာထဲမှာအပြူတနည်းအားဖြင့်မင်္ဂလာဆောင်တဲ့ခါကျတော့နော်မင်္ဂလာဆောင်သူတို့ကလည်းသူတို့သမီးကများတော့အဖြစ်လူပြူနဲ့အပြူတွေရွေးနေရှိမရှိပါလားလေဟိုကလည်းအတူသမားတွေကိုထည့်လိုက်အတူသမားအဲ့တော့တနည်းအားဖြင့်ဒီကြားကြားထဲမှာမာတဲ့25အခန်းကြီး25ရဲ့ဒီမှာပြောတဲ့သူတို့သမီးဆရာပါနော်အပြူကများဆိုပြီးတော့နော်ယုံကြည်သူများကိုကျွန်တော်ဒီကနေ့ဒီပလင်ဘောလေးကျွန်တော်နေ့ပဲကိုကျွန်တော်အမှန်ကန်ကျွန်တော်ဟောပြပြလိုပါတယ်နောက်ပြီးတော့မိုက်တော့သူတို့သမီး9ယောက်မိုက်တော့အင်္ဂလိပ်လို foolish မိုက်တော့သူတို့သမီး9ယောက်မိုက်ပါလေဆိုပြီးတော့ဒါပဲလို့ဒီမိုက်တော့လူရဘာဖြစ်လို့ဘောကပြန်ဖြစ်လဲဒီတော့ဘောကပြန်ကဲနေကြပြဘူရမှုပြတော့ကတော့မိုက်ရတော့ဟုတ်ဒါပဲကျွန်တော်ကိစ္စကလူရသာသနာဆိုစားသိမိုက်နေတော့အဲ့ဒါလို့မဟုတ်အခုမိုက်တော့အမျိုးသမီး9ယောက်ဘယ်တော့မှကဲနေချင်းကြရှိပြီးသားဒုတိယဝိဇ္ဇခါပြီးသားကိုလူကိုခရစ်တော်မိုက်တယ်လို့မဟုတ်ဘူးအဲ့ဒါနောက်ပြီးတော့နောက်ဆုံးမှာနော်အရှင်ကလည်းငါမသူကတဲတော့ကိုငါမသိတော်တော်လေးမိုက်တော့ငါ့ကိုမသိဘူးဆိုကြဘယ်လိုဒီ9ရကဘယ်လိုကဲဒီကြီးရောက်ပြီးသားလူဖြစ်တယ်မသိခရစ်တော်မသိဘူးလားပြီးကောင်းတင်နေတယ်ဆိုတော့မသိဘူးဘယ်လားပြီအပြင်မှာရောက်နေအဲ့တော့ပြည့်ချက်လိုသမီးဆိုတဲ့နေရာမှာအဲ့ဒီမင်္ဂလာဆောင်မဲ့လိုသမီးကိုပြောတာမဟုတ်ဘူးအပြုသငယ်လိုပြောချင်တယ် police မိုက်တော့သူဆိုတဲ့နေရာမှာကဲတဲ့ချင်းချရှိပြီးသားဘောကဲချရှိပြီးသားလို့ police မိုက်တော့သူပေါ်ပေါ်ရဘူးတဲတော့အလေးမသိခရစ်တော်ကိုလည်းအလေးမသိဆိုတဲ့နေရာမှာနော်ကဲတဲ့ချင်းချပြီးသားတော့သူမပြီးနိုင်ဘောကဲချပြီးသားလူမပြီးနိုင်အဲ့ဒါဆိုဒီသူချင်းတဲ့ဒီပါလေဒီမိုက်တော့ဘယ်လို9ယောက်ဆုံးတော့ဝိငါချင်ပါလေချီတော့ဒီကိုတော့မာတဲ့ခါကြီးခေါ်နေအဲ့ဒါစက်ဒီဖားတာဟာတခင်လို့ခေါ်တော့ဘူးလားဘောကလည်းလို့မြင်တယ်တို့ကနော်အဖေခရီးအဖေလည်းတို့တာသမီးတွေကလည်းဒုတိယဝိဇ္ဇခါကမခံကအဖေခေါ်တဲ့ခရစ်တော်ကိုတခင်လို့ခေါ်လာခေါ်ကြတာလေအမေခံခရီးကဒါပဲခေါ်သေးတယ်နော်ဒါပဲခေါ်သေးတယ်ဟိုအမြင့်ဆုံးသောနေရာနဲ့ရှိတော်မူသောဘာလို့ဗျာကျွန်တော်ကလည်းဝေးနေဒီမှာခရစ်တော်ရှိတာအမြင့်ဆုံးသောနေရာနဲ့ရှိတော်မူသောဘာလို့ဗျာအဲ့ဒါလဲခရစ်တော်ဗျာရှိတော်ဗျာရဲ့ဆုံးဖြတ်ကိုတမန်လာတယ်နှလုံးနဲ့ဗျာကိုသိပြီးအဲ့တော့တခင်တို့ခေါ်တော့သူတိုင်းလောကနိုင်ငံလို့မရအမေခံခရီးတိုင်းလောကနိုင်ငံလို့မရဘုရားတော်လာတော့သူတိုင်းလောကနိုင်ငံလို့မရဒီနဲ့ဝိညာဉ်တော်မွေးခေါ်တော့သူတိုင်းတော့ပဲအဲ့တော့ဒီမှာမာတဲ့ခါကြီးကိုအငယ်20မှာအဖခမီးတော်အလိုတော်ကိုဆောင်တော့သူတိုင်းရောက်တယ်အဖခမီးတော်အလိုတော်ကိုဆောင်တော့သူတိုင်းရောက်တယ်ရှင်ရအခန်းကြီး6နဲ့19မှာရှင်ရအခန်းကြီး6နဲ့19မှာ
ဘုရားရဲ့သားတော်ယေရှုကိုယုံကြည်တော်သူသာလေအဖခမင်းတော်ရဲ့အာလူတော်ကိုဆောင်တယ်ဒါတော်ယေရှုကိုယုံကြည်တော်သူရှင်တော်ခိုင်းကြောင်းနေတဲ့ဆက်ကုမှာဒါတော်ယေရှုကိုယုံကြည်တော်သူသာလေအဖခမင်းတော်ရဲ့အာလူတော်ကိုဆောင်တယ်သူသာလေကောင်းကင်တရားကိုရောက်တယ်တခင်တကယ်လို့ခေါ်တော်သူလည်းရောက်တယ်အဲ့တော့ဒီအလိုက်စီမှာတကယ်တကယ်ခေါ်ပြီးတော့ကောင်းကင်တရားကိုရောက်တယ်သူစီအမကမဟောနေစားတော့နောက်တစ်ခုရှိသေးတယ်ခေါ်ပြီးတော့လေဥပမာပြောတော့မာရခတိစက်တော့အမေ20လေးနဲ့တော့30ကိုပြည့်တယ်ပါပြည့်တယ်မာရခတိစက်တော့အမေ20လေးနဲ့တော့30ပါပြည့်တယ်ဆိုရင်တော့မျိုးစီနဲ့စဘာမျိုးစီတော့ပြောတယ်တော့မျိုးစီနဲ့စဘာမျိုးစီတော့ပြောတာကတော့တပည့်တော်ရဟဲ့ခုတော့ဒီတော့မျိုးစီတွေကိုတော့လုပ်ပြရအောင်ဘယ်တော့မလုပ်ပြတယ်စဘာပဲတွေကိုထိခိုက်မှာဆိုလို့မလုပ်ပြတယ်နောက်ဆုံးကြလားနော်အဲ့ဒီတော့မျိုးစီကတော့ဒီထဲတော့တော့တယ်အဲ့တော့ဘယ်တော့ထဲမှာတော့မျိုးစီရှိတယ်လို့စဘာမျိုးရှိတယ်စဘာမျိုးရှိရအောက်ထိတဲ့တော့ဝိညာဉ်ကောင်းတဲ့တော့စဘာမျိုးရှိတဲ့ကိုလိုအားကမှာတော့မျိုးရှိကြတော့ကဲတဲ့ချင်းမရလူတဲ့ဝင်စီမခါပဲအမေခါကြည့်ရတဲ့လို့ခေါ်လို့သူပြာမိခဲတော့ခါအဲ့တော့ရှိတော့အတဲ့တော့တဲ့မှာဒီနှစ်ခုရှင်းပေးတဲ့ရှိပါတယ်သူတို့ကတာမမြင့်စေတဲ့နားမနေဘူးနော်အဲ့ဒီကင်းကြီးကြမရရှိတော့သူကအခါစီပို့တဲ့တော့သူတို့ကအာဂျီပြီးတယ်တကယ်ဟုတ်ရှင်းတော့ဘာကြီးရှင်းတော့အကျင့်သမားတယောက်လာမှလဲနေတယ်သူ့ကိုသွားထိုးကြည့်ကဲတဲ့ချင်းကြောင့်ဦးလာလိုက်ဒီကနေ့တော့တော်တယ်တကယ်ဟုတ်အဲ့ဒါကြောင့်ကိုရှင်းတော့ဒီကတော့မျိုးရှိတယ်ဇွားမျိုးရှိတော့အတူကြီးပွားပါလိမ့်စေတော့ဆုံးကြပါနော်တရားရှင်ကကိုယ်နဲ့စိတ်တွေဆိုမှအဲ့ဒါမင်းနဲ့သာဝမရတဲ့သာဝကောင်းတယ်အဲ့ဒါမှလည်းအပြီးတည်တယ်နောက်ဆုံးတယ်အပြီးတော့ငါဒီစပင်းပဲကျေအောင်ကန်စီစင်နာနဲ့ငါလည်းတော့ငါဒီစပင်းပဲငါနဲ့ဒီတော့သူဟာအတီးကိုတီးမယ်ငါနဲ့မတီးတော့သူကအတီးကိုမတီးမယ်တဲ့ဒီနေ့ခါကျတော့အခဲကိုဖြတ်ပြီးတော့နီးပုံကပြစ်စားတယ်အဲ့ဒီစပင်းတွေအားဖြင့်တော့ပဲထောင်ပြီးတော့လောကရဲ့အနိကတော့ကျွန်တော်အားလုံးကိုကဲပြီးလောကီတာအားလုံးဘယ်လိုကြည့်သူအားလုံးကဲပြီးဘောငယ်ရရှိပြတော့အတီးကိုတီးတယ်ဘောငယ်ရရှိတော့သူကထောင်ပြီးတော့ကဲပြီးနဲ့သူကလည်းခါတဲ့သူကအတီးကိုတီးဘူးပုံဖြတ်ချိန်ခိုင်းရမယ်အဲ့တော့ရှိတော့ဒီကနေ့အချို့အပြင်ပြောမယ်ဆိုလို့ရှိရင်မိတ်ဆွေရှိတော့ဒီကိုလူတွေအကျဉ်းကျွတ်လာပြီးတော့ဒီမိတ်ဆွေတွေအစတဲ့ချူတာဒီစင်ထားလူတွေဝယ်ချင်မှန်တယ်အားလုံးအတူရောပြရမိခံနေရတာဝိညာဉ်တော်ရဲ့ရည်တဲ့တမန်တွေဝယ်သွားတခုလို့ရှိတော့တက်ဒီပလေဘောတက်တော့တရိပ်ပြီးဒီစကားတော့မိသားအဖြစ်တော့တရိပ်ပြီးအတွဲဝိညာဉ်တော်အဖြစ်တော့ကျောက်ခါပြီးတော့ဒုတိယဝိညာဉ်ခါတော့သူအပြင်ဝိညာဉ်တော်တော့ကျောက်ခါပြီးဘုရားဘုရားပဲကျတော့ရဲတောက်ရဲဝုန်းဆိုတော့သူများကိုကဲရဲတော့ဘူးရှိမယ်ဆိုရင်အာနေရှိတယ်မကဲရဲကြတယ်မာတဲ့စိတ်နဲ့30ဒီမှာဝိညာဉ်တော်ကိုကဲ့ရဲ့မယ်ဆိုလို့ရှိရင်နော်ဘယ်မှာခုလို့နေလာမရှိဘူးခုလည်းဘူးနောက်ဘောလည်းခုလို့အဲ့ကျွန်တော်ဝိညာဉ်အလုပ်တစ်ခုကိုမဝေဖန်နဲ့မကဲ့ရဲ့လေကိုယ်အမိနာဖြစ်တယ်အဲ့တော့ဒုဝိညာဉ်အဖြစ်ပြီးတော့ကိုများအပြင်ဝိညာဉ်တော်တို့ကျေခါပြီးဝိညာဉ်အဖြစ်ကိုအားရှိတော့ကိုများတတိထားပါဘာလဲတူလဲဝိညာဉ်နဲ့ပြီးသွားတဲ့အခါမှာအတွင်းဝိညာဉ်တော်ချင်းခံပြီးအပြင်ဝိညာဉ်တော်ချင်းခံတာကိုက
老规矩老米好好教你嘞，好好教你的米啊皮，特别简单，很简单熟悉，很多帮简单。啊，你为了多少钱个，啊，那东西都比很多简单卡嘛，喏，为了米个，啊，生米的卡在，很卡嘛，那为多嘞。你很个，啊，生米个为多个，里面啊，天面啊，变不了老多嘞。哎，来了，这里看嘛，不要为了受接触，不要为了阿边啊，多少钱看到为了受接触，啊对，为了多少钱，别为了多少钱，喏，啊那东西都没说些，哎，你要来过变不了年轻人，这里面的目标，这样的嘛，为了也受接触，啊那东西的问题，不要开的，是不是？都要把我们放在空，不要开的。就是啊，哎，从前头你不，然后很多人问了，啊，对问了，不话是啊，有那个话怎么来解决？那么这样子我们啊，可以一面天马的嘛，第二天我那边的嘛，然后都上面出现，那么这样子我们，对了，然后哎，我嘛，我讲你要比呢，谢谢了。为了比完，你要看人，那边你要把东西咯，啊，阿爹东西去嘛，收过来，东西完了，东西把它，我哩是那边那啥，这节目无论哪个，我做到，哎，你先生啊，你要看，第二个家伙，前面你可以在前面上面。两边的猪，路边啊，我嘛，收到，这里啊，节目里的那路边等多了，你是真开呀的，就要说的话，还得每年都数清楚，我们都到说是不对，他，喏，不对，安全的，这样对的，哎，知道你们。这个米大边不要钱的啦，回头做那个什么那个伊朗，没水，买到就买到8个啦，比亚西到就买到8个啦，个30钱，个30家吧，啊，别这个哎，就把来别保护。喏，把生意的谁的，不顾意的谁的，明明过来问看嘛，明明过来比问价嘛，明明过来有几嘛。我不把老说的，人家看到人学啊，你看政府几笔了，为领导哎，比旁边这个是政府的包啥笔？哎，你这把人家为什么给看不了？阿鲁他这不是做的到现在，这就是阿鲁他这样。